ကျွန်တော်တို့အားလုံးသဘောတူတာတစ်ခုရှိရယ်အဲ့ဒါပရီးမီးယားကော်ဖီပေါ့ပရီးမီးယားကော်ဖီရဲ့ပြည့်ပြည့်စုံတဲ့အရသာကြောင့်မြန်မာလူကြိုက်အများဆုံးကော်ဖီဖြစ်ရက်တည်နေတာပါဒေါ်တာနီဒုံမြမပြည်မြန်မာတို့ရဲ့ပရီးမီးယားကော်ဖီ TV ရပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီကနေ့မွန်လွယ်ပိုင်းအတွက်နောက်ဆုံးရရှိထားတဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုစုစည်းပြီးတော့တင်ဆက်ပေးသွားမှာပါကိုဗစ်ကြောင့်မဲဆောက်ကိုလာမဲ့မြန်မာကုန်တင်ရည်တွေကိုခွင့်ပြုခြင်းအချိန်သတ်မှတ်စင်ကာပူရောက်အဆောင်နေ့လောက်သမားတွေမဲပေးနိုင်အောင်တည်တံ့စီစဉ်ပေးသွားမယ်ထရန့်စင်ုံတက်နေချိန်မှာထောက်ခံသူတွေကဆက်လီနဲ့ဆူယုံအင်အားပြ ပရိသတ်တွေကိုကားပေါ်ကနေအပေးခွင့်ပြုစတဲ့တောင်ဆောင်ရသတင်းတွေကိုတင်ဆက်ပေးသွားမှာပါကျွန်မထထိန်ရာအောင်ပါကယောဂါကူဆမှုတွေကိုကာကွယ်ဖို့ဆိုပြီးတော့ထိုင်းမြန်မာနယ်စပ်မဲဆောက်မြို့မှာမြန်မာဘက်ကလာတဲ့ကုန်တင်ရည်တွေကိုခုနှစ်နာရီထပ်ပို့ပြီးတော့နေခွင့်ပြုမှာမဟုတ်တဲ့အပြင်တမချိန်ထက်ကျော်လွန်ပါကထိမ့်သိမ်းစောင့်ကြည့်မှုခံရရမယ်လို့ ထိုင်းနိုင်ငံတာရှ်ခင်ရအာနာပိုင်းနေကသတင်းထုတ်ပြန်လိုက်ပါတယ်။အော်တိုဘတ်၃ရက်နေ့ကမဲဆောက်မြို့ပါဝင်တဲ့ထိုင်းတာရှ်ခင်ရအာနာပိုင်းနေကကြိုတင်ညှိနှိုင်းအစည်းအဝေးတစ်ရက်ပြုလုပ်ခဲ့ပြီးတဲ့နောက်ဒီလိုထုတ်ပြန်ခဲ့တာဖြစ်ပါတယ်။အဲ့ဒီထုတ်ပြန်ချက်မှာမြန်မာဘက်ကကုန်တင်ရည်တွေထိုင်းဘက်ကိုဝင်လာရင်9နာရီထပ်ပို့ပြီးတော့မနေဖို့6ဘိန်း4ဘိန်းစတဲ့ကားငယ်တ
low song move, yes, and you move up, Pippio. Nimabago, day away, a young jar, he nine lara, beauty, Michi de Bulo, Nyori care, Ocho ye move, Utiza, not so worry. The Geluda, a low song lager waga, Dachi late may silum you. Gong to a mu yet a move, Pieto, nine elu, Utiza, not don't the barry. Dafin, the nine, he nine, sunny time with dinner, lule, suit her worry. Tining a topian jamaro, little song at daha, tining a bolly, tea out mu, she nine elu, bashi worry. Double million, your mamma got down when she drew in it, sooner a karma. This is an ego account for what sooner may look so tawari. Salapio, think of we are a sunny load the mari, maybe nine out season be misery the day net, then set beach and mari. Tayomo Jutin Mela Bebo, a kake, she needed a soundy, look the marri drap, Sanama la be nine boot, song a be ma pija, Sinkabunanga ma she did, Yama Tayonga, Chenya Tawari. Soundy look the marri in it, Jutin, maybe bangu, see ma, bowing navy mele, Sinkabunanga, go be seeker, Dama Tadia, a pin topo net, Tayongo, Mela Bebo, a kake, she niaba. Tajan Jutin, maybe a met, now so ye pite, Autovala, says she, Poma, mayo, bechin, now ma. Sounding a little married, did that a chain pine, Nyani Chanaigani, Kuranai a tea, the map be doma, Piede Lule, Diaware. Quim you hear she will let the sign on a by a poet sirene, he nine song a be doma, Pija, Tayonga, Jenya Tarawa. Judy may be when she do see ma, bowing the beetle, Tayonga liable, a mandagay, a cake, pinny, a sounding look the married, say a dijane, the sign up, shout out be melule, Diaware. Tata, a pin talking me are a sounding look the mariga. Tayon website ma, season bait hare, Google form ma, Autovala conny yet now so tapio, a chelady, piece of babu, a deep bait hawari. Sound hello the mari, doi lai drale, Singapuma she, maybe jamme, volunteer a puega, garjo, boot, season bait doa melu, tiawari. Autova diaga salo, Singapuya, Yamanang and Dariha, Natana say, treat you got way dra, Judin Saname, Bini jarale, Pibari. Singapuma, maybe we she, Yamanang and da, Mesa Nashinha. Don't know how to do it. Traha COVID-19 yoga, Kusa Kantaja, Sisi Trishi Kerena, Sisi Undakuma, Tayakuta Mukhain Niarawa, Autovala Liamara, Maryland Ska, Esther Kanji, Iriana Ma,
ကိုထောက်ခံသူတွေလူစုပြီးတော့ဆက်လေစီတန်းလှည့်လှည့်ပြီးတော့ခုံပေါင်းအင်အားပြခဲ့တာဖြစ်ပါတယ်။အခုလိုအစီအစဉ်မျိုးတွေကိုရွေးကောက်ပွဲကြိုကာလာတခြားအမေရိကန်ကပြင်နေတချို့မှာပြုလုပ်ခဲ့ပြီးပါပြီ။မေရီလန်မှာတော့ထရန့်ကိုထောက်ခံသူတွေက သမရကိုစိုးရင်ပေမဲ့နိုင်ငံရဲ့အတော်ဆုံးစေသိပ္ပံပညာရှင်တွေကဂရုတစိုက်စောင့်ရှောက်ပေးနေကြကြောင်းမကြခင်မှာပြန်လည်ပြီးတော့ကျန်းမာလာမယ်လို့ယုံကြည်ကြောင်းပြောကြားခဲ့ပါတယ်။လေယူနစ်ခုံပေါင်းပြီးတော့ထရန့်ကိုထောက်ခံတဲ့အစီအစဉ်ဟာကယောဂကာလာမှာလူတွေအချင်းချင်းအယဉ်အနီးကပ်မနေအောင်စဉ်စားကြံစည်ထားတာလည်းဖြစ်ပါတယ်။လေယူနစ်အများစုမှာကိအမေရိကဂရိတ်ဆိုတဲ့ထရန့်ရဲ့ရွေးကောက်ပွဲ
ောက်ကထိန်းချုပ်ရေးအစီအမံတွေအားနည်းခဲ့တာကြောင့်ဝေဖန်မှုတွေလည်းရင်ဆိုင်နေရပါတယ်။အမေရိကန်ဟာကမ္ဘာပေါ်မှာယောဂကူးစက်မှုရောအသေးပြောက်မှာပါအများဆုံးနိုင်ငံအဖြစ်နဲ့ရပ်တည်နေပြီးတော့အခုဆိုရင်သမရကိုယ်တိုင်မှာပါယောဂဆွဲကတ်တဲ့အခြေအနေနဲ့ကြုံတွေ့ခဲ့ရပါတယ်။ထရန့်ဟာနိုဝင်ဘာရွေးကောက်ပွဲမှာဒီမိုကရက်တစ်ပါတီကိုစားပြုသမရလောင်းဂျိုးဘိုင်ဒန်နဲ့ရှင်ပြိုင်သွားမှာပါ။လက်တလုံးလူထုအမြင်စစ်တမ်းနေမှာတော့ဘိုင်ဒန်ကထရန့်အပေါ်အနည်းငယ်အသာစီးရနေရလို့လည်းသိရပါတယ်။အခုနောက်ဆုံးအနေနဲ့ကတော့မက္ကဆီကိုမှာနှပန်းပွဲတွေပြင်းချင်းပပြီးတော့ပြည်သက်တွေကိုကားပေါ်ကနေအားပေးခွင့်ပြုရဲဆိုတဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်။မက္ကဆီကိုနိုင်ငံမှာလူကြိုက်များတဲ့နှပန်းပွဲတွေကိုပြင်းလဲချင်းပနေပြီးတော့ပြည်သက်တွေကတော့ကားတွေကနေအားပေးနေကြတာတွေ့ရပါတယ်။လူချာလီဘရယ်ဆိုတဲ့အလွတ်တန်းပုံစံနှပန်းအားကစားနည်းကကမ္ဘာကျော် WWE နှပန်းပွဲတွေနဲ့အခြေခံသဘောတရားချင်းဆင်တူပါတယ်။ညနေဖုံးတွေထူးထူးဆန်းဆန်းဝစ်စုံနေတဲ့နှပန်းသမားတွေကစင်ပေါ်မှာဖျော်ပြမှုဆန်းဆန်းတပ်ပုတ်ပြတာမျိုးပါပြီးခဲ့တဲ့သတင်းပတ်ကောင်ကတော့မက္ကဆီကိုစီးတီးမှာရှိတဲ့ဟာမာနော့စ်ရိုဒရီဂက်ပြိုင်ကားခွင့်ကြီးထဲမှာဒီပြိုင်ပွဲတွေကိုပြန်လည်ပြီးတော့ကျင်းပခဲ့ပါတယ်ကယောဂကာလမှာပရိသတ်တွေကြားအချင်းချင်းထိတွေ့မှုမရှိစေဖို့အတွက်ကားပေါ်ကနေဆင်းဝင်မဖြစ်ပဲကားတွေကနေအားပေးဖို့စီစဉ်သူတွေကညွှန်ကြားထားပါတယ်နှပန်းပွဲတွေကိုဆင်မြင်နာမှကပ်ပြီးတော့အားပေးလို့ရှိတဲ့ပရိသတ်တွေအတွက်ကတော့ဒီတွေ့ကြုံကစမ်းသစ်နေပါတယ်လူချာလီဘရယ်ဟာမက္ကဆီကိုမှာလူကြိုက်အများဆုံးနဲ့ကမ္ဘာလှည့်ခီးတယ်တွေကိုအစွဲဆောင်နိုင်ဆုံးအာဂဇာနီတစ်မျိုးပါမက္ကဆီကိုတိုင်းနိုင်ငံလုံးမှာဒီအာဂဇာနီနဲ့အသက်မွေးနေသူဟာ 9,000 ကနေပြီးတော့ 8,000 ကျားလောက်ထိရှိနေပါတယ်မက္ကဆီကိုမှာ COVID-19 ရောဂါကူးစက်ခံရသူ 9,600 ကျော်ရှိနေပြီးတော့သေဆုံးသူ 9,900 ကျော်အထိများပြားခဲ့ကြောင်းသိရပါတယ်နောက်ဆုံးရှိထားတဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုစုစည်းပြီးတော့တင်ဆက်ပေးရတာပါကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူဝဲတင်ပါတယ်ရှင်။ပေးပြချနာချင်းဒီအများကြီးတွေရမှာကျွန်တော်တို့အားလုံးသဘောတူတာတစ်ခုရှိရင်အဲ့ဒါ Premier Coffee ပေါ့ Premier Coffee ရဲ့ပြီးပြည့်စုံတဲ့အရသာကြောင့်မြန်မာလူကြိုက်အများဆုံး Coffee ဖြစ်ရည်တည်နေတာပါ။ဒို့ဒါနီဒို့မြန်မာပြည်မြန်မာတို့ရဲ့Premier Coffee